ချစ်ဦးစကင်လေးချစ်ဦးကိုမြည်ဦးရရင်တော့မေ့ဦးတဲ့တော်လို့ဖြစ်သွားတယ်ခဏကိုကြီးခေါင်းလေးသေးသွားတာကုန်းတော့သေးသွားနှောင်းကကြီးသွားလားမသိအရင်တော့တက်ခရီးကကျမရဲ့ချစ်ဆုံး EH ဖြစ်ခဲ့တာအခုတော့ကျမတက်ခရီးကိုမကြိုက်တော့ဘူးအခုကကျမနွားတွေလည်းကြိုက်တော့တာ What the hell မီနိုတော့ကတော့နွားကတော့ကျမရဲ့လက်ရှိရီးစားပေါ့မောင်လေးတွေကိုပဲကြိုက်တော့တာဒါပေမဲ့တက်ခရီးရဲ့ skin လေးလှည့်လိုက်ပါအောင်မယ်ချစ်ဦးဆိုတော့သိရမလားမြည်ဦးရရင်တော့မေးလို့မရအောင်လေချစ်ဦး skin လှည့်လိုက်အောင်โอ้တော့ဖွင့်နှလုံးသားတော့ပြန်ဖွင့်ပေးလိုက်တာငါများမှားသွားသလားမသိဘူးအချစ်ကြောင့်ဘုရားလက်လုံသွားပြီလက်ကောင်သားလောက်လဲပလိုက်နော်ဖေးပါယူလိုက်မယ်ဖေးပါယူမအားကြောင့်ပြောတာအချစ်အစွမ်းအရန်ကြီးတာအမလေးနှကောင်တော့ရသွားတာအမချစ်စွမ်းတွေချစ်အစွမ်းတွေ Sorry ကျမချစ်ဦးစကင်လေးချစ်ဦးကိုမြည်ဦးရရင်တော့မေ့ဦးတဲ့တော်လို့ဖြစ်သွားတယ်ခဏကိုကြီးခေါင်းလေးသေးသွားတာကုန်းတော့သေးသွားနှလုံးသားကြီးသွားလားမသိသူအင်းနဲ့လောင်ခွဲပြီးနောက်ပိုင်းမှာသူနှလုံးသားကြီးပြီးတော့ခေါင်းကြီးသေးသွားခဲ့တာပါ